อ๋อฮะช่วยเสียงอุตมารแค่มีบ่เนาะอมาดีฟอนนี่เราได้อุปยมวยเล็บใจเนี่ยบ่พี่ว่ามาตาที่เตี้ยวสาวแถวยักผิดลาบ่เนาะปฐมอุสงย้ายตาก็โกลูเปียวย้ายตาโกลูเปียวอ่ะหนีပြီးတော့တဖြည်းဖြည်းအထွေးများတို့အဝင်ကဘာရှင်နေတော့ဆိုရင်လည်းထပ်ထပ်တို့အဲ့လိုမျိုး character လေးနေบ่เนาะဟိုပရိသတ်ကတော့တချို့ပရိသတ်တွေကတော့သိပြီးသားပြီบ่เนาะဟုတ်ကဲ့ပါ Marvel ကပြီးပါတော့ဘယ်စင်းကြီးရောက်ခဲ့လဲညီမတို့ဥစား final တော့ငါပြီးနေလေဟုတ်တယ်ငါပြီ season 1 man season 1 man ดูนะอะโล season 1มา2รอบတူๆเว้ย2รอบတူๆอ่ะဟုတ်ကဲ့ပထမ target ကပေါ်ရလားမဟုတ်ဘူးရှင်ဟိုတရုပ်ဆောင်ဖြစ်ချင်တာတရုပ်ဆောင်ဖြစ်တာကိုယ့်ရဲ့ဆွေမျိုးသားချင်းကလည်းဟိုဒီလိုမျိုးအနုပညာတိုင်ဝမ်မရှိဘူး10တန်းဖြည့်ပြီးတော့ဟိုဘာလှုပ်ချင်တာပဲတည်ရဘယ်ကနေဘလို့ဆက်သွားရမယ်မသိဘူးအဲ့ချိန်မှာလက်စုံနှစ်ဖက်จ้างอ่ะบ่เนาะเตี้ยวส่องผิดจริงบ่ตะนั้นตัดไอ้หลูမျိုးဆိုတော့อ่ะน่ะเสียจုံစီมาตั้วตัดตาเสียจုံစီมาตั้วตัดပြီးတော့มาตะဖြည်းဖြည်းเนี่ยไอ้หลูไป่ม้วยเล่ไป่เนี่ยอ่ะ MID4 ได้หยอกล่ะဟုတ်ကဲ့ပါဒါအဲ့တော့ဒီဖိုးနဲ့ကြတော့ဘယ်လိုကြောက်သွားပြီးတော့มาတန်ဆန်တာနဲ့ join ဖြစ်တယ်အော်ညီမတို့ demo ခံနေပြီးတော့ MID4 နေပြီးတော့ဇလန်းတူလေးပေါ့เนาะ2 minute တွေ့ရွှေစင်လို့လဲဘာလဲမไป่ม้วยอ่ะဟုတ်တယ်တိုင်မွေးပြဒါပေမဲ့ဟိုဇလန်းတူလေးရင်ရရတည်ရရွှေစင်းကိုအဲ့ subscribe ကကိုမွန်လေးဆိုပဲအကိုကခေါ်တာပေါ့နော်အဲ့နဲ့ခေါ်ပြီးရိုက်ဖြစ်ရင်လည်းအဲ့မှာပါတဲ့ style လေးအမဟိုညီမလေးပေါ့နော်အမD4ထဲမှာ10နဲ့ရှောက်ဖို့ခေါ်မယ်တဲ့အဲ့ကြရင်ညီမလေးဝင်ရှောက်ပါလားတဲ့အဲ့လိုမျိုးအဲ့မှာကန်းလန်းတာနဲ့အဲ့နဲ့ရွှေစင်းဝင်ပြီးရှောက်ဖြစ်သွားကိုကလည်းကို့အတွက်အခွင့်အရေးပဲလေးထားကြတော့အဲ့ကြောင့်မို့ကိုကဟိုအကောင်းဆုံးစူးစမ်းတာပေါ့ audition တွေရောအဆင့်ဆင့်တွေဖြတ်ကျော်ခဲ့ရတာပေါ့နော်ဖောင်တွေကလည်းအများကြီးပဲအဲ့တော့ခေါ်တော့မှဆိုရင်လည်းလေဟိုထောင်နဲ့ချီရဲ့အဲ့လိုမျိုးခေါ်တာအဲ့ရတဖြည်းဖြည်းနဲ့ကိုစူးစမ်းမှုလေးပေါ့နော်ဟုတ်ဟုတ်ကာရတာဒီကိစ္စကဇီရောသူ့မှာဒေတာကိုတကယ်ကိုကာရတာ supplement နဲ့လုပ်ခွင့်ရတော့တော့โอ้กูรูบิมาแล้วลุกขึ้นอย่าง casting character ทั้งหมดเลยชื่อเสียงอก้าวส่งจู้ซ่าเลยป่ะเนาะโหกูรูบิโรงอ่ะเมสลีโซแล้วเมสลีเลี้ยวป่ะเนาะชื่อเสียงจู้ซ่าเลยပြီးတော့ပြင်စလက်ရွာတော့อ่ะแล้วထွေးများဆိုပြီးတော့လဲဟိုชื่อเสียงอก้าวส่งจู้ซ่าเลยป่ะเนาะအခုဒီ character လေးอ่ะจ้ะတော့အရင်တော့อ่ะရိုက်ခဲ့တဲ့ character เนี่ยเนเน่ချိန်တာป่ะเนาะအမွေစိန်လေးလည်းဖြစ်တော့ကိုလည်းတစ်ခါမှမလုပ်ဘူးอ่ะเนี่ยဟိုတေချာလေးจู้ซ่าဖြစ်ပါတယ်ဟုတ်ကဲ့ပါဆိုတော့ဒီရရမယ်ဆိုတော့မင်းကြီးပြရမှာလီလင်းလို့ရမှာရိုက်ချင်ကြတယ်ကိုရန်ကြတော့ဘောဒီကဘလို့တိုးဆောင်မျိုးဖြစ်စင်လာလဲဘလို့ပုံစံမျိုးရက်တည်စင်လဲအဓိကလေ leading role တယ်လို့မဟုတ်ဘူးပေါ့နော် leading role တယ်လို့မဟုတ်ဘူးဟိုတယောက်ဆောင်ကောင်းတယောက်ဖြစ်စင်တာဘယ် character မဆိုလုံနိုင်ရမယ်ပေါ့နော်အဲ့လို character ကောင်းတယောက်ဖြစ်စင်တာပေါ့ရွှေစင်ကဟိုနေရာရမှဒီနေရာရမှရွှေစင်တို့ရွေးချယ်တာမျိုးကမရှိဘူးရွှေစင်တို့ forever လည်းဟိုအဲ့လိုမျိုးတွေလည်းမထားမရှိဘူးပေါ့နော်ဟုတ်ရွှေစင်းကိုအခုချိန်ကြီးအားပေးကြတဲ့ရွှေစင်းရဲ့ပရိသတ်တွေအကုန်လုံးရွှေစင်းကကျေးဇူးအများကြီးတင်ပါတယ်လို့ပရိသတ်အားထားရတဲ့ဟိုတရုပ်ဆောင်ကောင်းတယောက်ပြန်ရွှေစင်းနောက်ထပ်ကားတွေထဲမှာလည်းရွှေစင်းအများကြီးကြိုးစားသွားပါဦးမယ်အခုပြနေတဲ့ဂျီဟိုသူကားလေးကိုလည်းဆက်ပြီးတော့အားပေးပါဝန်းရံပေးပါလို့ရွှေစင်းကပြောချင်ပါတယ်